Crypto ga lunge ni ni tong ga ati khan na mmat ma de. A me mai sui ti la. Crypto ha jma ru twa ati khan mo ho ga ba ma ti mi shi mi ga de. Tabo wa a ran ne e wa ma phan zin khin ga de ga ga ba ji soa ma shi khin ga de ga phaya khin ga crypto ko jma ru a twa jma ru ko pe bu a twa jma ru tu si ko pyan hle la bu Lan she boy at what lang or payapins and beta. Oh, maze, Jamari paya allowed a gayuna gide payap. Jamaru payaga, Jamari return from your lane, paya. Jamaru bien le la boat, but lang or poppy tare paya. Maze dela Abraham will paya can be okay as a gali, Jama mammy did. And a balis of Abraham to it that is a good puzo boy and dra. Look at Jama payaga pure. Matine ilule. Amen. ตู่ตองสู่เลยตู่เว้เปลี่ยนเส้นไปเลยพญาเยกยุณาတော့ကိုလက်ခုပ်ကြည့်ပြီးတော့ချီးမွမ်းရဖญาကဲကျေးဇူးတော့ဖญาရဲ့ချစ်ချင်းမြတ်တာတော့ကျမတို့ဝမ်းနေနေအောင်ပါပဲကျမတို့နေတိုင်းမှာ guilty ဖြစ်ပြီးကိုကိုမကောင်းဘူးမြင်ပြီးတော့ရှောက်လန်းနေအောင်ပါပဲကိုကိုမထိုက်တန်ဘူးလောကကြီးမှာတွားတဲ့အကောင်းဆုံးနေရာငါနဲ့မထိုက်တန်ဘူးဖျားကငါ့ကိုချီးမြှောက်ပါမဟုတ်ဘူးဆိုတဲ့အတွေးခေါ်နေဘာကြောင့်တွားနေလဲဆိုတော့ထရှုပါမရှိတဲ့အတွက်ကျမတို့ကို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 မစမ်းစစ်တဲ့အတွက်ပြန်ပြီးတော့ဖျားခင်ထဲမှာ နီးတော်မူဒီကာလတွင်ထာဝရဘုရားကိုရှာကြလော့နီးတော်မူဒီကာလတွင်ဆုတောင်းပတနာပြုကြလော့အဲ့ဒီကာလဘယ်လိုကာလမျိုးလဲအခုလိုကာလမျိုးလဲအခုလိုကာလမျိုးလဲနောင်တရပြီးပြန်လှည့်လာဖို့ရန်အတွက်လိုတယ်အာမင်စိုးတော်သူဒီမိမိလမ်းကိုလကောက်မတရားတော်သူဒီမိမိအကြံကိုလကောက်စွန့်ပြစ်၍ဘာလုပ်တာလဲ Repent, son, be returned, Lord. I will come back to you, Lord Jesus. I will come back to you. I will be yours totally. Let me be your possession. ဖျားခင်တန်တော်တို့ပြောင်းလဲပါစေအချို့လူတွေကသရှုပါမှာတဝက်ပဲရှိရေကိုပြစ်တယ်နောင်တရနောင်တရအားရစ်စစ်မှာပဲရှိသေးတယ်ဒါပေမဲ့ကိုရောကျွန်တို့ကိုပိုင်တာအုပ်စိုးတော်မူပါလို့ကျွန်တော်ပြောဖို့လိုတယ်တို့ပြုလင်တနာတော်မူလိမ့်မည်တို့ပြုလင်တနာတော်မူလိမ့်မည်တနာခြင်းဆိုဘာလဲ Mercy. Make right with God. Payane Pianle Mankambo. Pianse ya. Payakin alone, Yuna Raji de Pia. Now the cone in it. Days of favor, Lule de Vayan. Nenada Galale Chile.